အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကြောင်မြှောက်ဝေးကျင်တာလေးကကျွန်တော်တို့ရဲ့ဖုန်းအားသွင်းတဲ့အခါမှာဆိုရင်ဒါအမြန်ဆန်ဆုံးကြောင်ဟုတ်အားပြည့်အောင်ပြုတ်လုတဲ့နည်းလမ်းလေးကိုကြောင်မြှောက်ဝေးကျင်ပါတယ်ဒါပုံမှန်အားပြည့်ဆိုရင်တော့ကြောင်ဟုတ်ဒီအားသွင်းမယ်ဆိုရင်ကြောင်ဟုတ်ချိန်ဒါတနာရီခွဲနှစ်နာရီပေါ့နော်ဒီလိုမျိုးတွေကြောင်ဟုတ်အချိန်ပေးပြီးတော့ကြောင်သွင်းရတယ်โอเคဒီနည်းလမ်းလေးတိုင်ကြောင်ဟုတ်ဒါပြုတ်လုမယ်ဆိုရင်ဒါအချိန်ကြောင်ဟုတ်ဒါမိနစ်30ပေါ့နော်ဥပမာမိနစ်40လောက်နဲ့ကြောင်ဟုတ်ဖုန်းအားကိုဒါအမြန်ပြည့်အောင်တွင်းတဲ့နီလန်လေးပဲဖြစ်ပါတယ်။ Okay ဒါဒီနီလန်လေးတွေကတော့တော်တော်များများလဲဒါတည်ပြီးသားဖြစ်ပါလိမ့်မယ်နော်။ဒါမတည်သေးတဲ့အကြောင်းရဲ့ဒါညီကောင်မောင်နှမတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်ကဒါမျှဝေခြင်းဖြစ်ပါတယ်။ Okay အဲ့တော့ဒါပထမဦးဆုံးကျွန်တော်ဒါ Google Play Store ထဲကနေပြီးတော့ App လေးတစ်ခုကိုကျွန်တော်ဒါ download လုပ်အောင်ဖြစ်ပါတယ်။ Okay အဲ့ဒီတော့ပထမဦးဆုံးကျွန်တော်ဒီမှာဒါ Google Play Store ထဲကိုကျွန်တော်သွားလိုက်ပါမယ်။โอเคဒါ Play Store ထဲရောက်ပြီဆိုရင်ကျွန်တော်ဒီအပေါ်ဒီ search bar လေးမှာပေါ့နော်โอเค search bar မှာကိုကျွန်တော်ရိုက်ထည့်ရမှာလေးရကြတော့ FA ပေါ့နော် FAST first ကျွန်တော်ဒီမှာခြာခြင်းပေါ့နော် CHARGING เนาะโอเคဒီလိုလေးရိုက်ထည့်လိုက်မယ် first ခြာခြင်းဆိုပြီးတော့ကျွန်တော်ရိုက်ထည့်လိုက်မယ်เนาะโอเคပြီးသွားရင်တော့ကျွန်တော်ဒီမှာရှာကြည့်လိုက်မယ်โอเคဒါတော့ကျောင်းဒီ app ဒီကတော့အများကြီးရှိတယ်ဒီရောက်မှာဆိုရင်ဒါ app ဒီကတော့ဒါသူ့ပုံစံနဲ့သူ့ပေါ့เนาะအများကြီးရှိပါတယ်ဟိုအဲ့တော့ဒါကျောင်းကကြတော့ဒီ app လေးကိုပဲကျောင်းကဒါအသုံးပြုလိုက်ပါမယ်เนาะဒီ app လေးကိုပဲကျောင်းအသုံးပြုပြီးတော့ဒါအားအမြန်ပြည့်အောင်ပေါ့เนาะကျောင်းဒီအားသွင်းတဲ့အခါဒီမှာဆိုရင်ကျောင်းမိနစ်30လောက်ပေါ့เนาะ35မိနစ်40ပေါ့ဒီလောက်နဲ့ကျောင်းကအမြန်အားပြည့်အောင်ပေါ့နော်ဒီလိုမျိုးကြောင့်တွင်းကျင်နေဆိုရင်တော့ဒီကောင်လေးကိုကျွန်တော်ဒါထည့်သွင်းပြီးတော့ပြုတ်လောက်လို့ရရပေါ့နော်ဟိုရိုက်တော့ကျွန်တော်သူ့ကိုဒါ install မောင်းလိုက်ပါမယ်နော် okay အဲ့တော့ install ဆိုတဲ့ကောင်လေးတွေဝင်လိုက်မယ်ပြီးတော့ရင်တော့ကျွန်တော်ဒီမှာ access ဆိုတဲ့ကောင်လေးတွေဝင်လိုက်မယ โอเคဒါလေးတော့ကျွန်တော်ခဏလောက်တော့စောင့်ပြရမယ်ပေါ့နော Okay, ဒါကျွန်တော်ထဲကို install mount နေပြီပေါ့နော် Okay, အဲ့တော့ဒါကျွန်တော်တော့ဒီမှာ install mount ပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်နောက်ကိုပြန်လိုက်မယ် Okay, နောက်ကိုပြန်ပြီးဆိုရင်ကျွန်တော်သူ့ထဲကိုတစ်ချက်ဝင်ကြည့်လိုက်မယ်နော်ဒီမှာပါနော်ဒါသူ့ရဲ့ icon လေးရဒါလေးဖြစ်ပါတယ်သူထဲကိုကျွန်တော်ဝင်လိုက်မယ် Okay သူထဲကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာဒါဒီရောက်မှရှိနေတဲ့ဒီအဝါရောင်လေးပေါ့နော် Optimize ဆိုတဲ့ကောင်လေးကိုတစ်ချက်နှိပ်ပေးလိုက်ပါ Okay ဒီနေရာမှာကျတော့ကျွန်တော်ဒီဘက်မှာရှိနေတဲ့ဒါ Upset ဆိုတဲ့ကောင်လေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ပါနော်အဲ့ဒီနေရာလေးခဏလေးကျွန်တော်စောင့်ပေးလိုက်မယ် Okay ဒါဆိုရင်ကျွန်တော်ကဒီမှာဒီရောက်မှရှိနေတဲ့ Okay ဆိုတဲ့ကောင်လေးကိုတစ်ချက်နှိပ်ပေးလိုက်ပါနော် Okay ဒီမှာဆိုရင်ကျွန်တော်က Done ပေါ့နော်โอเคဒီလိုဖြစ်သွားပြီဆိုရင်ကျွန်တော်ရသွားပါပြီเนาะရပြီဒါဆိုကျွန်တော်ကဒီလိုမျိုးဖွင့်ထားပြီဆိုရင်ဒါကျွန်တော်ဒါ charging တွင်းလိုက်ပြီဆိုတာ ਨੇ ကျွန်တော်ရဲ့ဒါဖုန်းထဲကိုဒါအားသွင်းပြီဆိုရင်သူကအမြန်ဆုံးကျွန်တော်ဒါအားပြည့်ပြီပါလိမ့်မယ်เนาะဒါအားပြည့်မှာဖြစ်ပါတယ်
โอเคดาซอยเนาะตัวยัดต่อไปเนาะยัดต่อไปจังดาซอยဒီမှာดันဖြစ်သွားပြီပေါ့เนาะโอเคအဲ့တော့သူ့ကိုနောက်ပြန်ဆုပ်လိုက်လို့ยัดต่อပါပြီโอเคဒီလိုလေးကျွန်တော်ဒါဖွင့်ပေးထားမှာဆိုရင်ဒါကျွန်ရဲ့ဖုန်းအသွင်းလိုက်တာ ਨੇ ဒါအချိန်အနည်းငယ်အတွင်းပေါ့เนาะကျွန်တော်ဒီမိနစ်30တော့မဟုတ်35ပေါ့เนาะ40အဲโอเคဒီအတွင်းမှာပဲသူကကျွန်ရဲ့ဒီဘက်ထရီကိုဒါတရားခိုင်နှုန်းပြည့်အောင်သူအများဆုံးနည်းနဲ့ကျွန်တော်တွင်းလို့ရမှာโอเคဒီလိုကျွန်တော်ကဒါနောက်ပြန်ပြီးသွားပြီဆိုရင်ကျွန်တော်ရဲ့ဒါအသွင်းကြိုးထိုးကြည့်လိုက်မယ်ပေါ့เนาะအားတစ်ချက်အသွင်းကြည့်လိုက်မယ်โอเคဒါကြောင့်ဟိုကအသွင်းညှို့ထိုးလိုက်တာ ਨੇ သူကမေးတယ်ပေါ့နော် Do you want to fast charging လားပေါ့နော်ကျွန်တော်ဒီ fast charging ਨੇ သူကတွင်းမလားပေါ့နော်တွင်းမလားပေါ့ကျွန်တော်ဒါကိုကျွန်တော်ကဒါတွင်းနေတယ်ပေါ့နော်ဒါ fast charging ਨੇ တွင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်က yes ကိုပဲပေးမှာဖြစ်ပါတယ်နော်ဒီဘက်ကကြတော့ကျွန်တော်ကဒါ normal charging မှာနော်သူရဲ့ဒီပုံမှန်သူကအသွင်းနဲ့ charging ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ကဒါအားကိုအမြန်ကျွန်တော်ကတွင်းနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်မှာရှိနေတဲ့ဒါ fast charging ဆိုတဲ့အကောင်လေးကျွန်တော်ကဒါ yes ပေးလိုက်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီမှာ yes ကိုတဲ့အကောင်လေးကိုကျွန်တော်တစ်ချက်ပေးလိုက်မယ် okay ဒီနေရာမှာ तू က your device is ready for fast charging mode ပေါ့နော်ဟုတ်အဲ့တော့ကျွန်တော်ဒီမှာ okay လေးတစ်ချက်လောက်ပေးကြည့်လိုက်မယ် okay ဒါ okay ပေးလိုက်ပြီဆိုတာနဲ့ तू ကဒီ fast charging နဲ့ပေါ့နော်ဒါကြောင့်ရဲ့ဖုန်းဘက်ထရီကိုသူကအမြန်သွင်းပေးမှာဖြစ်ပါတယ်နော်โอเคဒါကြောင့်ဖုန်းအားသွင်းတဲ့နေရာမှာဒါအရန်ကြီးအချိန်လေးပေးနေရတဲ့ဒါအရန်ကြာတယ်ဆိုရင်တော့ဒီနီလန်းလေးတွေကိုဒါအသုံးပြုမယ်ဆိုရင်တော်တော်လေးအဆင်ပြေပါလိမ့်မယ်နော်ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒါအချိန်အရန်ကြီးမကြာဘဲနဲ့ဒါအားအမြန်သွင်းတဲ့နီလန်းလေးပေါ့နော်ဟိုဒါဆိုရင်သူကအသွင်းနေပေါ့နော်ဒါကြောင့်ရဖုန်းတွေကိုအမြန်သွင်းပြီးမှဖြစ်ပါတယ်โอเคအဲ့တော့ဒါဒီဟိုကျွန်တော်ဒီမှာနောက်ကိုပြလိုက်တော့မယ်โอเคဒီနီလန်းလေးတွေကလည်းဒါတော်တော်များများအသုံးပြုနေတဲ့မိတ်ဆွေတွေလည်းရှိပါလိမ့်မယ်နော်ဒါအသုံးမပြုရသေးတဲ့ကျွန်တော်ရဲ့ဒါညီကောင်မောင်နှမတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်ကဒါမျှဝေခြင်းဖြစ်ပါတယ်โอเคအဲ့တော့ဒါအားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျောင်းရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောင်နာမှာရှိနေတဲ့အနီအောင် subscribe လေးနဲ့ဘေးနားမှာပေါ်လာမဲ့ခေါင်းနှောင်းလေးကိုမနှိပ်ရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးများကြီးတင်ပါတယ်အားလုံးပဲကိုစိတ်နှပြချမ်းမာကြပါစေခင်ဗျာ